ဒီနေ့ရခိုင်ပြည်နယ်စစ်တွေမြို့ကိုရောက်ရှိလာပါတယ်။အဲ့ဒီနောက်ရခိုင်ပြည်နယ်အစိုးရယုံမှမြို့မီမြို့ပါတွေအသင်းအဖွဲ့အသီးသီးကခေါင်းဆောင်တွေနဲ့တွေ့ဆုံဆွေးနွေးပါတယ်။ရခိုင်ပြည်နယ်အနေနဲ့ဒီကနေ့ရက်ချင်းတို့နိုင်စာဆွေးရှင်ဒီနေ့အကျန်းလာနေပါပြီ။လုံခြုံရေးဒီနေ့အကျန်းကြီးတို့ကျွန်တော်ဆက်လက်ပြီးတော့မှကြီးကျယ်ဆောင်ရွက်သွားရမှာဖြစ်တယ်လို့လည်းဒီနေ့ရဲ့
ရင်းကလည်းပြည်တော်စုအစိုးရဝန်ကြီးတွေကရခိုင်ပြည်နယ်အစိုးရကကရခိုင်ပြည်နယ်မှာလာရောက်ကူညီနေကြတဲ့နိုင်ငံတကာအဖွဲ့အစည်းတွေပေါ်မှာဒေသခံရခိုင်တိုင်းရင်းသားတွေကစန့်ကျင်တာတွေမလုပ်ကြဘူးတိုက်တွန်းခဲ့ပါတယ်။ဒါအပြင်အကူအညီပေးရေးအဖွဲ့အစည်းတွေကိုလည်းပြိပကဖြစ်ပွားနေတဲ့ဘာသာမတူလူမျိုးစုနှစ်စုကြားမှာပဲလိုက်တာတွေမလုပ်နိုင်အောင်စီးကျက်ဆောင်ကျက်ပေးသွားမယ်လို့လည်းရခိုင
यखाई भी ने मा मुस्लिम ने बौदा बाधा यखाई लू म्योजू नजी उजा पी गए निगा अचैम्पे प्री बकारे फिपवा गे भी नाव नाइन का अगुनी बे अफुआ जी रुहा से दुए म्योमा यौगा फुम भी दुधाजें सामु अगुनी रु लाया पी गे बारे तभी मैं अरी अफुआ रुई अठू दफियम पेंदे नाइंगा अचे जाए नेजी मचा म्या एज जी एम एस अफुहा मुस्लिम रु बैगो लाइटे सो भी देदा गाइ यखाई डाइन नारुगा सुसुएगा मचे मना कंगवनी जा बारे खम्या।